နှစ်တက်မှာညီမစိတ်သိက်ကိုသိပေါ့နော်ပစ္စည်းသိက်တွေပြန်ဝင်ရမယ်ပေါ့ပစ္စည်းပြစ်တွေပြန်ဝင်ရမယ်ပြန်ပြီးစူးစမ်းရမယ်အာညီမလူတွေကိုပို့ပြီးတော့လည်းတင်ငန်းစာလည်းပို့ရတော့တယ်ပေါ့အရင်ကလိုလူတယောက်ကိုအရန်ယုံကြည်တတ်တဲ့နေရာမှာညီမပါတယ်ပေါ့နော်အရန်ယုံကြည်မှုရှိတတ်တဲ့လူတွေထဲမှာညီမအပါမခံတော့ဘူးကိုယ့်ကိုပို့ပြီးတော့မာကြောလာအောင်တတ်မာလာအောင်ပြန်ရန်တည်ရမှာပေါ့နော်ဟုတ်လူတိုင်းလူတိုင်းတို့ကပထမတော့ညီမတွေ့ရပေါ့နော်ဘာလို့ covid လည်းဖြစ်တယ်ပြောဒီအဆင်မပြေမှုတွေကြားထဲမှာလည်းအများကြီးဖြစ်ကြတယ်လीလူတွေအားလုံးလည်းသေးကြရဲပြီးတော့စိတ်ဆင်းရဲကြရဲဘဝတွေပြတ်ကြရဲအဲ့ဒီထဲမှာပဲညီမဒီဟာလေးကညီမတို့အသိမွှားလို့ပဲညီမတွေ့လိုက်တယ်ပေါ့နော်ဘာလို့ covid ဖြစ်တဲ့အချိန်တော့ဆိုရင်မိသားစုတွေရှင်ကွဲကြီးကွဲရဲတိကွဲကြီးကွဲကြရဲတချို့ဆိုရင်လည်းအဲ့လိုမျိုးပေါ့နော်အများကြီးဖြစ်နေတဲ့နေရာမှာအဖူးဖြစ်သွားတဲ့အရာလေးကပြောမပါတော့ဘူးပဲကိုယ်ကိုပြန်ဖြေသိတာပေါ့နော်ညီမဟိုဘဝကမကောင်းခဲ့လို့ပေါ့နော်ဒါညီမဗုဒ္ဓဘာသာဘာသာဝင်တယောက်ဖြစ်တဲ့အခါကျတော့ဒီလိုပဲယူရဲသူများကကိုလုတ်ခဲ့တဲ့အကံကိုကပြန်ခံရတာပေါ့ဒီဘဝမှာဘလောက်ပဲကောင်းအောင်လုပ်နောက်ဘဝအတွက်ပဲရမှာလीနော်ဒီဘဝမှာဘလောက်ပဲကောင်းအောင်လုပ်နောက်ဘဝကောင်းမယ်ဟိုဘဝကမကောင်းခဲ့လို့ညီမဒီဘဝမှာခံရတယ်ပေါ့နော်ဒီလိုလူမျိုးနဲ့မကောင်းတဲ့လူနဲ့ညီမစုံနေဆိုတာလဲညီမရဲ့ကံပေါ့နော်ဟိုကိုကဘလောက်ပဲသူများတွေပေါ့ကောင်းအောင်နေနေလူယုံမှာသူယုံမှာနဲ့တွေ့ရတယ်ဆိုတာညီမအရင်ဘဝကတော်တော်လေးမဆိုးခဲ့တဲ့မိန်းမတယောက်လိုပဲခံလိုက်တယ်ပေါ့နော်ဟောဆိုအဲ့လိုမှလည်းကိုဖြည့်သိမ့်လို့ရမှာပေါ့နော်ညီမအရင်တော့ဖြစ်ဖူးပါတယ်ဟိုတနေ့ကဆိုကိုအင်တယ်ဗျူးလာပြီးတော့ညီမပြို့လဲနေရပေါ့နော်အရင်ရက်တီဘောက်ခတ်တယ်ဒါပေမဲ့ညီမဒီတရက်နှစ်ရက်အတွင်းမှာကိုညီမဘာစိတ်လို့လဲညီမပစံရှာရမယ်ညီမလှုပ်လှုပ်ရမယ်ပေါ့နော်အဲငူနေလို့တော့ညီမအရာစင်ပြီလာမှာမဟုတ်ဘူးညီမမရရှိသေးရဲ့လीညီမမရှိသေးရဲ့ညီမရက်တီဘို့အိမ်မှာလည်းခလေးကြံနေရအောင်ဒီဝင်ဝင်မရှိပဲညီမထိုင်ငူနေမယ်ဆိုရင်ဘရားပဆိုင်ရလာမှာလေညီမကလာပေးမဲ့လို့မရှိဘူးလीကိုယ်တိုင်ရှာပြီးကိုယ်တိုင်မိဘကိုပေးနိုင်မှာအစီအမေမဲ့ဘဝဆိုတော့ကိုယ့်ကိုပြန်ပြင်ရတာဗောနော်စိတ်ကိုပြင်ရမှာသူများရေတောင်ဒီထဲမှာဆုံးရှုံးသွားသေးတာပဲမီးလောင်သွားတော့လကောင်အမ်မိသားစုကအဲ့လိုတွေရှိကြတာပဲလीနော်ဒါညီမအတွက်အဲဒါဆိုရင်ညီမကံကောင်းတယ်လို့ပြောရမယ်ကိုယ့်ကိုယုံမာတယ်လို့ညီမချက်ချင်းပြန်မိနိုင်တယ်ပြန်ဖမ်းနိုင်တယ်ညီမကိုချစ်ကြတဲ့လူတွေပုံများလာတယ်ဆိုတာညီမသိရတဲ့အတွက်ညီမရေဒါအဲဒါညီမပျော်ရွှင်မှုတစ်ခုတော့ရလာတယ်ဗောနော်ဟုတ်အာညီမလေးတယောက်တည်းတော့မဟုတ်ပါဘူးအကုန်လုံးဝိုင်းဝန်းပေးကြရယ်ပေါ့နော်ညီမရဲ့အမှုကိုင်လည်းပါတယ်ပေါ့နော်ညီမအမှုကိုင်ဆိုအာအကုန်လုံးပေါ့နော်ဒီဝိုင်းဝန်းပေးကြရယ်လူတွေအများကြီးပါပဲအေးကိုအမှုကိုင်ဆိုလဲသူတို့သူတို့ဒီမှာရှိတဲ့အလုပ်တွေရှိအောင်မလုပ်ဖဲနဲ့အကုန်လုံးကညီမရဲ့ဒီအမှုတစ်ခုအတွက်ပဲလိုက်ပြီးစူးစမ်းပေးကြရယ်ဒီကာလမှာအမှုတစ်ခုဖြစ်ပြီဆိုရင်အရန်ခက်ခဲပါတယ်ဘာနိုင်ပြောရင်ဒီခေတ်မှာအားလုံးကဟိုအမှုဆိုတာလှုပ်ချင်ကြအောင်ပေါ့နော်ညီမလည်းမလှုပ်ချင်ပါဘူးမလှုပ်ချင်လို့လည်းညီမတို့ကိုအဲ့ပစ္စည်းပြောက်တဲ့နေရာညီမတို့ကိုစားပူတယ်ငါ့ရဲ့ပစ္စည်းတွေကိုငါတန်မိုးရှိတဲ့ပစ္စည်းတွေပြန်လိုချင်တယ်ငါ့ကိုပြန်ပေးငါအမှုမဖွင့်ဘူးအေးချမ်းချမ်းလေးပဲပြီးချင်တယ်ပေါ့နော်ညီမတို့ကိုစားပူတဲ့စားလည်းရှိပါတယ်ဒါပေမဲ့သူတို့ဘက်ကနေအဲ့လိုပို့တဲ့အချိန်မှာညီမကိုနေမင်းငါစားတွေပြောတယ်ပြန်ချင်းချောက်တယ်နင်တို့ပြာကြအောင်လုပ်မယ်အမျိုးစုံပေါ့နော်နင်မင်းသမီးဆိုနင်အဆက်ခွဲအဲ့လိုမျိုးစုံတွေပေါ့အဆက်ခွဲပဲဘာလျှောက်ပြောရဲပေါ့နော်အဲ့ဒီခါကျညီမဘက်ကလည်းအဲတမီးညောက်တဲ့နေတဲ့ခါကျစိတ်မဖြစ်တော့ဘူးအကိုရေလုံချုံမှုမရှိတော့လို့ခံသွားညီမအမှုဖွင့်ရတာပေါ့နော်ညီမအမှုမလုပ်ချင်ဘူးဘာလို့လဲဆိုတော့တောင်းတောင်းအမှုလုပ်တယ်ဆိုတာအညိုတေနာကြီးမှုတွေညီမမလိုချင်ဘူးပေါ့နော်ဘာလို့မှလဲပစ္စည်းဆိုတာတော့ပြန်ပေးရင်တော့လိုချင်တာပေါ့ဒါတော့ညီမဟိုတရားပေါက်နေတဲ့လူလည်းမဟုတ်ဘူးလीနော်ညီမလည်းရှာနေရတဲ့လူဖြစ်တဲ့ခါကျတော့ဒါပေမဲ့သူတို့ဘက်ကလည်းဒီထက်မကစိုးလာလို့ဒါညီမဒီအမှုဒီဘာကြီးလောက်ရတယ်ဖြစ်တိဖြစ်တာပေါ့နော်အဲဒါကြောင့်မလို့အာဒီမိသွားရဲဆိုတာကလည်းညီမကိုညီမချစ်တဲ့ပြိတ္တတွေအကုန်လုံးတော်တော်များများလဲညီမကိုရားတဲ့နေရာကိုတည်င်းပေးကြတာတခုပါတယ်ပြီးတော့ဒီမှာညီမအမှုကိုကြိုင်မိတဲ့ကိုဇာနီကျော်အော်တို့ဘာလို့ဆိုလဲအာကိုအောင်တို့ဆိုလဲသူတို့ဒီအမှုကိစ္စတစ်ခုရောပဲတေချာလုပ်တယ်ပေါ့ဂျန်နဲ့ရှိရဲ့ဟာတွေကိုဘေးဖယ်ပြီးတော့ဒီညီမဟာပဲနေညမရွေးသူတို့မိသားစုကပြစ်တယ်အကုန်လုံးသူတခြားကိစ္စတွေပြစ်ပြီးညီမကတစ်ခုရဲ့ကြောင့်လုပ်ပြီးတဲ့တစ်ရက်နှစ်ရက်အတွင်းမိတာပေါ့နော်ပြည့်တဲ့လူကလည်းပြည့်ရနေပြီတော့ရောက်တဲ့လူကလည်းရောက်နေပြီဒီထန်းနေမှာရှိတဲ့လူကလည်းပုံနေဖုန်းလိုက်အောင်မမိတဲ့နေရာတွေတောင်ရှိနေကြပြီပေါ့နော်ဒါတော့မိတယ်ဆိုတော့ညီမရဲ့ကုသိုလ်ကံပေါ့အခုချိန်မှာ CCTV တွေကြည့်မယ်ဆိုလည်းမဖြစ်နိုင်တော့ဘူးလीနော်ဘယ်သူမှလည်းကို့အမှုရထိုင်ပြီးတော့ live လုပ်ပေးမယ်ဆိုတာလည်းကြာမှာပဲနင်းနေများတော့ဒါပေမဲ့မိသွားတာလေးပဲညီမဂျင်းနဲ့ဂျင်းနဲ့တာပေါ့နော်ဟုတ်